အားလုံးမင်္ဂလာပါကျွန်တော်အခုပြောမယ့်အကြောင်းအရာဒီရက်ပိုင်းမှာခက်စိတ်စိတ်ဟိုဖြစ်လာတယ်ကျွန်တော် Facebook အကောက်အတုကိစ္စပါဟုတ်အဲ့ဒါခုတာဟိုကိစ္စအရင်ကတော့ကျွန်တော်တို့ကဒီတိုင်းထားလာပေမဲ့ကျွန်တော် Facebook Official အကောက်မှာပေါ့နော်ကျွန်တော်တစ်ခါတော့တစ်နှစ်ခါလောက်တင်လိုက်သေးတယ်ပထမတစ်ခါအကောက်တူတွေဟိုအဲ့လေတိုင်းနယူတို့ဘာလို့တုံးမှာပေါ့နော်ဆိုတော့အခုနောက်ပိုင်းကျတော့အတိုင်းနယူတို့ပိုးနယူတို့ဘာနယူတို့မဟုတ်ပဲနဲ့ဟိုကျွန်တော်အတိုင်းပဲအတိုင်းကြော်ဆိုပြီးတော့အကောက်ဖွင့်တယ်အကောက်ဖွင့်ပြီးတော့ तू อ่ะကျွန်တော်တင်သမျှဟိုဟာတွေပုံစံတူပေါ့နော်ကျွန်တော်နဲ့ပုံစံနဲ့တူဓာတ်ပုံတွေပေါ့အကုန်လုံးစိတ်ပြီးတော့ तू อ่ะအဲ့ဒီလိုသုံးကြတယ်အဲ့ဒီလိုတွေဖြစ်လာတယ်ပေါ့နော်ဖြစ်လာတာလဲကျွန်တော်တို့ကရေးမကြည့်ပေါ့နော်ဒါကတော့ကျွန်တော်တို့ဟိုအကောက်တူကတော့သုံးကြတာပဲပေါ့နော်အနုပညာသမားတယောက်ရဲ့အကောက်ဟိုနာမည်နဲ့ပုံနဲ့တုံးကြတာပဲဆိုတော့ဒီတိုင်းထားပြီးမယ်အခုကတော့အရန်ဆိုးွားလာပြီဟုတ်အရန်ဆိုးွားပြီဘာလို့ဆိုးွားလာလဲဆိုတော့ဒီရေဘေးတွေနောက်ပရာဟိတာကိစ္စတွေနောက်တို့ကမဲတွေပါရောင်းပြီးတော့အလှခံလာတာတွေ့ရတယ်ပေါ့ဟုတ်ဟုတ်အဲ့တော့ကျွန်တော်တကူဒီလေးစားစားတော်လန့်ပြည်သူတွေကိုတတိပေးချင်တာကတော့ကျွန်တော်တို့ကမက်ဆေ့ချာအထိသွားပြီးတော့ဘသူ့ကိုမှကျွန်တော်တို့ဘာအကြောင်းကြောင်းနဲ့မှအလှမခံဘူးပါဘူးနောက်မဲသွားရောင်းတာတွေဒီကမ်ပိန်းကိစ္စတွေလို့ပရာဟိတာအတွက်ရေဘေးတို့ဘာလို့ဆိုပြီးတော့အလှမခံဘူးပါဘူးအဲ့ဒီလိုအလှခံပြီဆိုရင်လည်းသိကြပါရဲ့အဲ့တိုင်းကျော်အစ်စ်မဟုတ်တော့အဲ့ဒါတခုပေါ့နောက်တချို့ကျွန်တော်တို့ပြည်သူတွေကြတော့အရန်ယူသားတယ်ပေါ့နော်အရန်ယူသားတဲ့အခါကျတော့ဒီအကောက်အတုအစ်စ်ကိုဟိုမခွဲတတ်ဘူးနောက်ဆုံးကုံပြောရဲဘော်ဒီကျွန်တော်ဆွန်လိုင်းရဲဘော်ကြီးတော့မှတချို့ကကျွန်တော်အကောက်အစ်စ်ထင်နေတာရှိလားလို့ဘယ်လောက်ထိအကောက်အစ်စ်လို့ထင်လဲဆိုတော့ကျွန်တော်အကိုကြီးတိုင်းကျော်နဲ့အနီးကပ်နေရတော့အများတန်းအနီးကပ်နေတော့ကျွန်တော်ရဲဘော်ကြီးဆိုအခုဆိုရင်တော်တော်များများပတ်စံနေလဲပါသွားကြတယ်ပြီးတော့မနေ့ညပဲကျွန်တော်ညတယောက်အဲ့ရဲဘော်တယောက်ပဲဟာရနေတဲ့ကိုကြီးတိုင်းကျော်နဲ့ဖရန်ဖြစ်သွားပြီဟာအေးဖရန်ဖြစ်သွားလဲပြီးတော့ဟိုအကောက်ပို့လိုက်အောင်ဆိုတော့အကောက်ကလည်းမဟုတ်ပြန်ဘူးအဲ့ဒါနဲ့ကျွန်တော်ကိုကြီးတိုင်းကျော်အကောက်အစ်စ်ပို့လိုက်တော့မှဟာအဲ့ဘာဖြစ်ညာဖြစ်တယ်နဲ့ညလေးကျွန်တော်ညတခွဲကတော်တော်မင်းမတော့မှကိုကြီးနဲ့အနီးကနေညလေးရဲ့လူတွေတော့မှအဲ့လိုထိတယ်ရှေ့မှာကျွန်တော်တို့ကဲကဲတို့တရေရဆိုလို့ရှိလို့ရှိမီးဆက်ဝယ်မယ်ဆိုပြီးတော့ခါသွားလိမ့်တာမျိုး6သိန်းနဲ့တော့နောက်ဟိုကျမ်းမာရေးကုသမှုတွေအတွက်ရန်ခက်ခဲဖြစ်နေတယ်ဆိုပြီးတော့လိန်နာတွေရှိတယ်ပေါ့เนาะတော်တော်ဆူဆူဝါးဝါလိန်တဲ့အတွက်ဒါလေးอ่ะဒီဗီဒီယိုလေးကိုကြည့်ရဲညီကိုမောင်နှမတွေอ่ะဒါကိုနီးစက်ရာညီကိုမောင်နှမတွေကိုလည်းတဆင့်ပြန်လဲ share ပေးပါဦးပေါ့เนาะပြောပေးပါပြီးတော့အခုအကိုကြီးอ่ะအကိုကြီးတိုင်းကျော်อ่ะအခုဘာကြောင့်ဒီလိုမျိုးထွက်ပြောရလဲဆိုတော့ကျွန်တော်တို့ဟိုတော်လန်ရဲဘော်ပြည်သူလူထုเนี่ยဟိုတချို့ညီကိုတော်ရင်เนาะဟိုဒီလိန်လေမှုခံရမှာဆိုတော့အကိုကြီးအခုထွက်ပြောပဲကျွန်တော်တို့အကိုကြီးကတော့ဒါအမြဲတမ်းအကိုကြီးမှာအပြည့်တနာပြည့်တနာတော့မဟုတ်ဘူးเนาะအကိုကြီးထွက်မရှင်းတဲ့ဘာမှမဖြစ်ဘူးဒါပေမဲ့ဟိုညီကိုတွေနဲ့တကက်ဂျိုးသားတဲ့ပြည်သူလူထုဟိုနစ်နာနေရတာပေါ့ဟုတ်တယ်ကျွန်တော်တို့ဟိုအခုကဘယ်လိုဖြစ်လာပြီလဲဆိုတော့ကျွန်တော်အကောက်ပေါ့တိုင်းကျော်ဆိုပြီးတော့ရိုက်ရှာလိုက်လို့ရှင်အကောက်စစ်မထွက်ဘူးအကောက်တူတွေယူတန်းစီပြီးထွက်လာတယ်ဟိုပြည်သူတွေစီကဂျိုးသားတဲ့ပြည်သူတွေစီကအဲ့လိုငွေကြေးလိမ်လေတဲ့နောက်ပိုင်းကြလို့ရှိရင်ကျွန်တော်ထင်တယ်နိုင်ငံရေးအရာတို့အမျက်ထုတ်မဲ့ဟာတွေပါပါလာမယ်လို့ထင်လို့ဒါမပြောမဖြစ်ဘူးလို့ပြောရတာပါအဲ့ဒါတော့နောက်ဒါဒီအတွက်လည်းစိတ်နောက်ရှင်းမဖြစ်ဘူးတော့လေးစားတောင်းပန်တယ်အကောက်အတုအစ်စ်ကိုခွဲဖို့ဆိုရင်တော့အမတန်လွယ်ပါတယ်ကျွန်တော်Facebook အကောက်ကဟို follower 2,900 ကျော်ရှိတယ်ပေါ့နော်တို့အကောက်တုတွေကတော့အဲ့လိုလည်းမရှိဘူးနောက်ကျွန်တော်စီမှာ friend 4,400 ရှိတယ်ပေါ့ Facebook အကောက်မှာဆိုတော့အဲ့ဒါကိုကြည့်ပြီးခွဲလို့ရှိရင်လည်းလွယ်ပါတယ်ဒါလေးကိုလည်းကျွန်တော်လေးလေးစားစားပန်ကြပါလေ။နောက်ယူသားလေကျွန်တော်တို့ပြည်သူလူထုတွေတလောက်တိုင်းပြည်မှာအခက်အခဲဖြစ်နေကြလို့ကျွန်တော်တို့မနေ့ရုံးကန်နေရတဲ့အချိန်မှာဒီလိုဟိုငွေကြီးချက်ပဲဖြစ်ဖြစ်အမျက်ထုတ်ဖို့ကြိုးစားနေတာပဲဖြစ်ဖြစ်ဒီနိုင်ငံရေးအရာချောက်ချဖို့ဟိုကြိုးစားနေတာပဲဖြစ်ဖြစ်ဒါလေးကိုတော့ကျွန်တော်တို့ညီကိုမောင်နှမတွေကတဦးနဲ့တဦးဟိုပြန်လဲ share ပေးပါတိအောင်ပြောပေးပါနောက်တစ်ခုလေးလေးစားစားပြောချင်တာကတော့တကယ်လို့အဲ့လို Messenger တွေကနေပြီးတော့ကမ်ပိန်းအတွက်တူမဲအတွက်တူအဲတခြားအကြောင်းအရာမျိုးစုံမဘလာဘလာတွေနဲ့လာပြီးတော့အလှခံခိုင်းပြီးအလှခံပြီးဆိုလို့ရှိလို့ရှိရင်ဟိုဒီတိုင်းသူတို့ပြန်ပြီးတော့မတုံ့ပြန်ပဲနဲ့ဘလို့လူရမလဲအဲကေပိနဲ့လူရမှာလားဝေးအောက်လားဒါမှမဟုတ်ထိုင်းအောက်လားတခြားဒီကောင်းတွေကအောက်တွေအများကြီးမလေးရှားအောက်တွေကပါတယ်ကျွန်တော်တခါကျွန်တော် Facebook မှာတင်လိုက်သေးတယ်ဟိုသူများဖုန်းနံပါတ်နဲ့သူများဝေးအောက်ကိုအဲ့လိုတင်လို့ဆိုပြီးတော့ဟိုဖြတ်ချတယ်ပေါ့နော် Facebook ကဖြတ်ချတော့ဒါကျွန်တော်အခု YouTube မှာပြောရခြင်းဖြစ်တယ်တကယ်လို့တို့အဲ့လိုအလှလာခံတဲ့အကြောင်းမျိုးပြပြီးတော့အလှခံတယ်ဆိုလို့ရှိရင်တို့စီကဘန်ကိုတောင်းပါဝေးပဲဖြစ်ဖြစ်ဝေးပေးဖြစ်ဖြစ်ခေပေးဖြစ်ဖြစ်
ဘန်အကောက်ပဲဖြစ်ဖြစ်ပေါ့နော်ထိုင်းဘန်အကောက်တို့ပါလို့တောင်းပြီးတော့ကျွန်တော် Facebook အကောက်ကိုဆက်သွယ်တာပဲဖြစ်ဖြစ်ကျွန်တော် page ကိုဆက်သွယ်တာပဲဖြစ်ဖြစ်ဒီ YouTube မှာအောက်မှာပဲကျွန်တော်တို့လင့်ချလို့ရပြီရလားမသိဘူးပေါ့နော်အဲ့လိုတက်ပုံတွေပါကျွန်တော်သိနာမလဲလို့ပါအဲ့ဒါလာပြီးတော့ဝိုင်းဝန်းကူညီပေးဖို့အတွက်လေဆာတောင်းဆိုပါတယ်တောင်းပါမှာဟုတ်အကိုကြီးအဲ့ဟိုတရင်နဲ့ဟာသားလို့နော်အကိုကြီးရဲ့ဟိုဝန်င်းနေရှိရအဲ့အောက်မှာလာပြီးတော့လင့်ချပြလို့ရတယ်ဟုတ်လို့ဆိုတော့တချို့တွေကဟိုဒီဗီဒီယိုအောက်မှာလည်းရတယ်ပေါ့ဟုတ်ဒီဗီဒီယိုအောက်မှာလည်းရတယ်နော်တချို့တွေကဟိုဖုံးပြောကအဲ့မှာအကိုကြီးတန်းညွန်နဲ့လှူကျင်တာပဲဖြစ်ပါဖြစ်ဖြစ်ပေါ့နော်အကိုကြီးကတော့အဲ့လိုအလှခံလိုက်ပါတော့မရှိဘူးအဲ့တော့တိုက်ရိုက်ဖုံးပြောကျင်တယ်ဆိုရင်လေဖုံးပြောလိုက်ဖုံးပေးမပြောဘူးသူတို့ကသူပေးမပြောဘူးလေမပြောဘူးနောက်တစ်ခုကကျွန်တော်တို့အခုလိုပြောတဲ့အတန်ဖိုင်လေးတွေတို့ဘာတို့တို့ကတချို့တစိမ့်တွေသားလေးဟုတ်ပါတယ်ကျွန်တော်တိုင်းကျော်ပါဆိုတဲ့ဟာမျိုးလေးတွေပြောရတဲ့ဗီဒီယိုလေးတွေရှိရင်လေတို့က edit လုပ်ပြီးတော့ကျွန်တော်အတန်ပြန်ဖမ်းပြီးတော့တို့ပြန်ပို့သေးတာဆိုတော့တို့ဟိုဒီကောင်လေးရဲ့လိန်နဲ့အကွက်တွေကတော့တော်တော်ကြောက်စရာကောင်းတယ်ပေါ့နော်အန္တရာယ်လေးများပါတယ်ဒါကြောင့်ထွက်ပြီးတော့ပြည်သူလူထုကိုအသိပေးရှင်းပြရင်ဖြစ်ပါတယ်ဟုတ်ကဲ့ဟိုကိုတိုင်းကျော်နဲ့ပတ်သက်လို့ဘသူနဲ့ပတ်သက်လို့အာဟိုကိုတိုင်းကျော်နဲ့ကျွန်တော်တို့ဘလောက်ရင်းနေတယ်ကိုတိုင်းကျော်အခုမှအားလို့ဆိုတော့ဇကလုံးတွေလည်းအများကြီးတုံးထားတယ်လေအဲ့လိုမျိုးအများကြီးလိန်လေထားတာလည်းရှိတယ်အဲ့ဒါတွေကိုဟိုဂေးဆိုင်ကြပါလို့သိချာမှားခြင်းเนาะကျွန်တော် Facebook အကောင့်ထဲရဟိုပေါ့เนาะကျွန်တော်ဟိုမိတ်ဆွေတွေကျွန်တော်တကယ်ရင်းရင်းနှီးနှီးရှိတဲ့လူတွေကိုပါသွားပြီးဟိုအလှခံတော့တချို့လူတွေကတော့ဟိုတိတာပါဗျာတချို့လူတွေကတော့ကျွန်တော် Facebook အကောင့်တစ်ခုလည်းတုံးတယ်လို့တိတဲ့လူတွေကတော့ပြဿနာမရှိဘူးတချို့ကျတော့မတိတော့ကျွန်တော်လာပြန်ပြီးတော့ကျွန်တော်လူရင်းနေတော့မှတစ်ခါလေးလာလာပြန်ပြီးတော့တိုင်းကျော်ဟာဒီမှာဟိုဒီလိုလာအလူခံနေတယ်ဘလို့ဖြစ်တာလဲဘာပေါ့ညာပေါ့เนาะဆိုတော့ဒီလိုအခြေအနေတစ်ခုတော့တော်တော်ဆိုးဆိုးဝါးဝါးဖြစ်လာတဲ့အတွက်ဟိုကျေးဇူးပြုပြီးတော့ဒါကိုဝိုင်းဝန်းပြီးတော့ကူညီပေးပါနောက်ကျွန်တော်ရှိမှပြောခဲ့တယ်လို့ဒီဘန်အကောင့်တွေကိုပေါ့တောင်းပေးပါတောင်းပြီးတော့ကျွန်တော်လည်းနှိစက်ရကျွန်တော် Facebook အကောင့်လည်းအခုဒီဗီဒီယိုလေးအောက်မှာလင့်ချပေးထားပါမယ်ကျွန်တော် Facebook ဟိုအကောင့်စစ်ပါလေလာရောက်ဆက်သွယ်လို့ရတယ်လို့ကျွန်တော်ပြကိုလည်းလာဆက်သွယ်ပေးပါလာဆက်သွယ်တဲ့အခါမှာလည်းဆိုတော့ရှိမှသူတို့အဲ့လိုများအလူလာခံတာကိုအကောက်တူကလူလာခံတာကိုကြုံရင်ဘန်နံပါတ်တွေတောင်းမိတာပါအဲ့ဘန်နံပါတ်တွေတောင်းမိတာဆိုတော့သူတို့ရဲ့အဲ့လိန်လယ်နဲ့ဘန်အကောက်တွေဝေးအကောက်တွေဟိုထိုင်းဘန်အကောက်တွေပြီးတော့ KB အကောက်တွေအဲ့ဒါတွေကျွန်တော်တို့ကတက်နိုင်သလောက်လိုက်ပိတ်မှာပါနော်လိုက်ပိတ်မှာပါလိုက်ပိတ်မှာဆိုတော့တို့လည်းပိတ်လို့တော့မရဘူးပိတ်လို့မရဒါပဲရတဲ့နီးတွေပေါ့နော်စူးစမ်းကြည့်ပါမယ်ကျွန်တော်တို့ကတော့ဟိုဒါတွေဒါလူလိန်အကောက်ပါလို့တင်လို့ရှိရင်ဒီကောင်တွေဒီအကောက်နဲ့ဟိုဓာတ်လှုပ်ရှားလို့မရအောင်ထိုင်းအကောက်ပါညာဆိုလို့ရှိရင်တော့ကျွန်တော်တို့ကဟိုချက်ချင်းဒီဟာအလိန်လူလိန်ကောက်ဆိုတာတိုင်လို့ရတယ်လို့ကျွန်တော်ကြားထားပါတယ်ဟုတ်နော်တည်ထားပါတယ်အဝေးကောက်တို့ကေဘေးကောက်တွေဆိုရင်တော့ကျွန်တော်တို့အလိန်မခံရအောင်တင်ပေးပါမယ်အဲ့ဒါလေးနော်ဒီအောင်များများ share ပေးပါပြီးတော့အကိုကြီးရဲ့ဟိုအကောက်အစက်က follower 2,000ကျော်ရှိတယ်2,000ကျော်ရှိတယ် YouTube က share လို့ရတာရတယ်ထင်တယ်ဟာမရပါဘူးဟုတ်လားဒီမရဘူး YouTube ကမရပါဘူးဒါပေမဲ့ကျွန်တော်ဒါအောင်လဲ Facebook မှာကျွန်တော် Facebook မှာလည်းတင်ပေးပါမယ်ဟုတ်အဲ့တော့ကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့ပုံမှန်တက်ဆက်နေကြတဲ့နေ့အာသအစီအစဉ်တို့နောက်အဲ့ဒီဆေးရုပ်အစီအစဉ်တို့အပြင်ကျွန်တော်နောက်ထပ်ဟာရယာရှင်စီတိုက်ကြွေးမဲ့ဒီကျွန်တော်တို့ပူလောင်နေလေတောကဒုက္ခတွေခဏတာပြေပြောက်ဖို့အတွက်ဟာရယာရှင်စီဟာတာကြီးပဲပေါ့နော်ရည်စရာကြီးပဲတသက်ဟိုဖြောပြလို့ရမယ့်အစီအစဉ်တွေကိုလည်းကြိုးစားနေပါတယ် YouTube channel ရနေပြီးတော့ကျေးဇူးများကြီးတပါးအားလုံးကိုစိတ်နေပါရှင်လက်ချက်ပြပါစေပျော်ရှင်မှုစစ်မှန်ပြန်ဆုံးရရှိပါစေ